အခုအနေနဲ့ဒီလိုမျိုးဟိုဟိုပါတော့ဟိုလိုကောလာဟလာဖြစ်သွားတဲ့ဘက်မှာဘယ်လိုဆက်ပြီးအေးအေးဆောင်တာရှိနေခင်ဗျာကောလာဟလာတွေဖြစ်တဲ့အပေါ်မှာနံပါတ်1သူတို့ပြောတယ်ရွှတ်တော်ကိုယ်စားလှယ်ကိုယ်တိုင်ဖောက်ဆက်ပါတယ်ဆိုတော့အချက်နံပါတ်2ငူးပြီးတော့ဆက်ပါတယ်ဆိုတော့အချက်ဒီအဲ့ဒီအချက်တွေကတော့အင်မတန်ကိုဒါပုံကိုရေးရာရကိုကိုကိုပုံကိုရေးဆိုင်ရာရတိတ်ခါကိုဒါမဟုတ်တမ်းတရားရေးချရတော့ကျွန်တော်ကတော့ဒါတင်းချင်းမခံပါဘူးတင်တဲ့လူတွေအကုန်လုံးမဟုတ်ပဲနဲ့ဆော်ဆော်တဲ့လူတွေအကုန်လုံးကိုကျွန်တော်ကသက်ဆိုင်တဲ့ဥပဒေပညာရှင်တွေနဲ့တိုင်ပင်ပြီးတော့ကျွန်တော်ကဥပဒေကြောင့်အရာဖြည်းဖြည်းချင်းကိုပြောရအောင်ပါဘာလို့လဲဆိုတော့ဆောင်ရဲရမလဲဆိုတဲ့အခါကျတော့အားလုံးသိတဲ့အတိုင်းပဲဒီချိန်မှာပြည်သူအားလုံးလိုလားတဲ့2008ကိုကျွန်တော်တို့ပြင်လို့လုပ်ဆိုတော့ဒါကိုမလိုလားအပ်တဲ့လူတွေကမင်းမျိုးစုံနဲ့တိုက်ခိုက်နေတယ်ဆိုတော့ဒီနေရာမှာမဟုတ်တော့ကျွန်တော်တိုက်ခိုက်ချင်လို့ကျွန်တော်ငြိမ်းနေမယ်ဆိုရင်သူတို့ကထိတ်ပြောနောက်လူတွေနောက်လူတွေနောက်လူတွေနောက်ထွက်တော်ကိုယ်စားလှယ်တွေကိုလည်းမဟုတ်တဲ့နေသူတို့ကလိုက်လံပြီးတော့အပေါ်ချတိုက်ခိုက်ပြီးတော့ပြည်သူတွေရဲ့လမ်းကိုပျောက်အောင်နိုင်ငံဆွဲကိုလုံးနေတယ်လို့ယူဆတယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်ဥပဒေကြောင်အရာထိထိရောက်ရောက်ကိုဒါလုပ်ငန်းဆောင်ရဲသွားမှာဆိုတော့ပြောဆိုပါမယ်ဒီအချိန်ကဒီလိုရဲ့လောချက်ပြတဲ့2008ခုပြင်ဖို့အင်တန်ရေးကြည့်နေတဲ့အချိန်မှာမပြင်ခင်တဲ့လူတွေအဖွဲ့အစည်းတွေကရတဲ့နည်းနဲ့ဒါသူတို့ကဟိုအနောက်ရှိတွေပေးချမှာပါပဲဆိုတော့ကျွန်တော်တော်ဦးလည်းမဟုတ်ပါဘူးဒါဟိုကျွန်တော်အမေဒီမန်လေးတိုင်းနေတိုင်းအမှတ်ကောဒီမေတ္တာနဲ့အမျိုးသားလွတ်တော်ကိုလည်းဥမမောင်ဆွေကိုတိုက်ခိုက်တာမဟုတ်ပါဘူးဒါကသူတို့ကဟိုလွတ်တော်ကိုလည်းအားလုံးရောပြည်သူတွေရောငြိမ်းခံနေကျွန်တော်ငြိမ်းခံနေလိုက်ရင်အားလုံးကိုသူတို့ကဆက်ပြီးတော့အတင်ရဲစွာနဲ့ဆက်ပြီးတော့တောင်းချက်ပြီးတော့ဒီတဲ့ပုံဆိုးတဲ့လုပ်ငန်းတွေလုံးလာပါလိမ့်မယ်။အဲကြောင့်ကျွန်တော်စံပြအနေနဲ့ကျွန်တော်အနေနဲ့ခေါ်ပြည်သူလူထုကိုစားရောကျွန်တော်ကငြိမ်းခံပြီးတော့မနေပါဘူး။ဥပဒေကြောင့်အရလုံးတဲ့လုံးထက်တာအားလုံးကိုကျွန်တော်လောက်ဆောင်သွားမှာပါ။